အချင်းတော်တီတီကလွတ်မြောက်လာခဲ့ကြတဲ့နိုင်ငံရေးကျင်းသားတွေစုစည်းတွေ့ဆုံပွဲတစ်ခုကိုအင်းရခံဘေးမှာရှိတဲ့စိမ့်လန်းဆိုပြေမြက်ခင်းပြည်မှာဇန်နဝါရီလ31ရက်နေ့ကညနေ 9:00 ကနေည 9:00 ထိကျင်းပခဲ့ပါတယ်အဲ့ဒီတွေ့ဆုံပွဲကိုအချင်းထောင်တွေကပြန်လည်လွတ်မြောက်လာတဲ့ကိုမင်းကိုနိုင်ပါဝင်88မျိုးဆက်ចောင်းသားကောင်းဆောင်တွေနိုင်ငံရေးအချင်းသားဟောင်းတွေနဲ့မိသားစုဝင်တွေလာရောက်ခဲ့ကြပါတယ်။ဘာမှမပါဘူး။ကျွန်တော်တို့အចောင်းလုံးကကျွန်တော်တို့အကိုတွေဒီနေ့ခင်းပေါ်မှာထိုင်မှုကြမယ်ထင်ပါတယ်။အားလုံးကျေးဇူးပါကိုဝင်းမော်ရွှေတန်းစင်ကိုရဲတွင်မျက်စိမလိုင်းတယောကိုတင်ကြီးကိုနေဝင်းမျက်စိမလိုင်းလင်းလင်းစတဲ့အမှုပညာရှင်တွေကအဆိုအတီးတွေနဲ့ပါဝင်အဖြစ်တည်ဆိုပေးခဲ့ပါတယ ကိုမင်းကိုနိုင်ကအခုတွေ့ဆုံပွဲကိုအရင်တုန်းကအိမ်မက်တောင်မမတ်နိုင်ခဲ့တဲ့ရောင်စုံမီးတွေကြားကနှွေးထွေးတဲ့တွေ့ဆုံမှုလို့ဂုဏ်ပြုပြောဆိုခဲ့ပြီးအချင်းတော်တွင်ကြံရှိနေသေးတဲ့နိုင်ငံရေးကျင်းသားတွေအတွက်လွတ်လပ်စွာမပြောင်းနိုင်တဲ့အကြောင်းပြောဆိုခဲ့ပါတယ်။1962 7 July အရင်တော်ကောင်ကြီးကစပြီးတော့ကျောင်းသားလူချင်းတွေစခဲ့တာဒီမိုကရေစီရေးတိုက်ပွဲတွေနေခဲ့တာရခဲ့တဲ့ညတွေကသူ့လက်တွေရှိခဲ့ပါဘူး။နောက်တစ်ခုကဒီဘုံတွေတာဆုံးကျိုးတွေလက်ထိပ်တွေခြစ်ခဲ့တယ်ခြစ်ခြင်းတွေပြီးတော့အုပ်နိုင်ငံဒီဘက်ကြားကိုလောပါတယ်။စစ်ကြောရေးစခန်းတွေထဲမှာလူစင်မပြီးအောင်ဘဝပေးခဲ့ရတာကြီးဓာကြီးလား။အခုဒီကနေ့ဒီချိန်ခုလိုမြေအောင်ဆုံးနေတဲ့ပြောင်းပြည့်နေတဲ့အပြုံးတွေကြားရမှာပြန်ဆုံရရဲ့ဆိုတော့တကယ်ဆိုရင်ကြည်မှုကိုကောင်းတယ်ပေါ့ဒါပေမဲ့ကျွန်တော်အပြည့်ဝမကြည်မှုနေဘူးဘာဖြစ်လို့လဲဆိုတော့အခုပဲကျွန်တော်ကိုပေါင်းထဲမှာတရားကိုထဲကြံနေတဲ့ရဲဘော်တွေကြီးကပြင်းစကားကိုစာရုံလေးကိုကျွန်တော်ရှင်းရောက်လာတယ်အခုနောက်မှာဒီစင်ရဲ့နောက်မှာကျွန်တော်ထားတော့ confidence ဆိုးလို့နေနေကျွန်တော်ခံစားရပါတယ်โอ้กันเตียก็ตรุก็มายืนพี่แล้วเนี่ยเสร็จๆไม่ค่อยยืนแล้วก็เราจะคุยกันแล้วเดี๋ยวอำนาจจานจะได้ขึ้นมาบางทีตรุจานได้อ่ะเนาะทุกข์ทุกข์ก็มาเลยดูดิเนี่ยบอกว่าดูดิเนี่ยอัตตกูเสร็จแล้วมาอภัยอยู่ลงได้เลยสิเนี่ยซูยดิไม่มาจานอ๋อကျွန်တော်တို့ရဲ့လက်ကျန်ဘဝတွေကိုဖြတ်ပြီးတော့လိုအပ်ရင်ပေးဖို့အသင့်ပါပဲလို့ဒီမှာကြုံလို့ရေးပြပါပဲ။အဲဒီနောက်ကိုမင်းကိုနိုင်ဆက်ဆိုထားတဲ့ယုံကြည်သောမနှက်ပြန်ဒေသချင်းကိုအားလုံးကဝိုင်းဝန်းတည်ဆိုခဲ့ကြပါတယ်။88မျိုးဆက်ចောင်းသားកောင်းဆောင်កូកូကြီးကအချင်းတော်တွင်နေခဲ့ရစဉ်မြန်မာနိုင်ငံမှာဖြစ်ပွားခဲ့တဲ့ဘေးအန္တရာယ်ဆိုးတွေမှာမကူညီနိုင်ခဲ့တဲ့အပေါ်ဝမ်းနည်းတဲ့အကြောင်းပြောဆိုခဲ့ပါတယ်။ရင်းချက်ခံစားနေတဲ့ဂျားလေးကကျွန်တော်တို့တွေးချင်းသားချင်းတွေကျွန်တော်တို့နိုင်ငံသားတွေနဲ့ထပ်တူကျွန်တော်တို့ခံစားခဲ့ရပါတယ်။နောက်ဆုံးကျွန်တော်တို့ဆောင်ကမလွတ်ခင်မှာကျွန်တော်တို့ဒဇုံးဒဇာတိခဲ့ရတဲ့ထာယုံတွေကတော့ဒီကချင်ဒေသကျွန်တော်တို့ခွေးချင်းတွေ
်ဥမဲအိမ်မဲပြီးသွားနေရတဲ့အနိဋ္ဌာယုံတွေရင်ကျွန်တော်တို့ကမိုးလုံးလေလုံးအကျဉ်းကျတယ်ဆိုပေမဲ့လို့ကျွန်တော်တို့ကမိုးလုံးလေလုံးရေမီးအစုံနဲ့နေနေတဲ့အချိန်မှာဒီတိုးရင်းတောင်ထဲမှာပြီးသွားနေတဲ့ကျွန်တော်တို့တွေးချင်းသားချင်းတွေအတွက်ကျွန်တော်တို့ကပူပြီးတော့ကျွန်တော်ခံစားကြရအောင်။ကျွန်တော်တို့လက်ချက်မှာထုတ်ပယ်ပြဖို့ပြင်လျှော့ပေးဖို့ကျွန်တော်တို့အားလုံးတပေါင်းစည်းတဲ့ဝိုင်းဝန်းချိုးစားကြပါစို့လို့ကျွန်တော်တိုက်တွန်းရင်းနဲ့ကျွန်တော်ညီဝန်ထုတ်ပါရစေ။တက်ရောက်လာခဲ့တဲ့နိုင်ငံရေးအကျဉ်းသားဟောင်းတွေကအကျဉ်းတော်တွင်းကနိုင်ငံရေးအကျဉ်းသားတွေအများဆုံးပြန်လည်လွတ်မြောက်နိုင်ဖို့အတွက်တန်နိုင်တဲ့အုပ်နေရန်ပုံစံပုံဖော်ထားတဲ့ကိစ္စမှာဖျောင်းနိုင်ထွန်းညီပြီးဆူတောင်းခဲ့ကြပါတယ်အလုံးအလုံးနမောတန်လေးနဲ့ချီးမြှင့်ပေးနေကြပါတယ်အဲဒီနောက်ကြန့်ရှိနေသေးတဲ့နိုင်ငံရေးအကျဉ်းသားတွေလွတ်မြောက်ရေးအတွက်ဖျောင်းနိုင်တွေကိုထွန်းကြီးကအင်းရရေပြင်တခြားရေမျောပြီးဆူတောင်းခဲ့ကြပါတယ်ရှင်ဖျောင်းနိုင်ဝေးကြီးနေဝေးကြီးနေ